လုံးစုံသောအရာများအချားနှင့်မိုးကောင်းငင်တွင်ခတ်သိမ်းသောအရာတို့အပေါ်အစဉ်ချုပ်ချာအာဏာရှိသူတဦးသာရှိသည
လက်ကလေးကတော့ရွတ်ရောက်နေပြီနော်အင်းတော့ချောက်နေတယ်ပြီထင်တယ်အဲ့ဒီစိတ်ကူတွေကလည်းရှင်ပါလေကလေးတွေကသူတို့လမ်းသူတို့ကြောက်ကြတော့စိတ်ကူကတော့တို့မိသားစုတွေပြည့်ပြည့်တစ်ခါကစုံမိရပြန်မတွေ့ခဲ့ရတော့ကြာနေပြီလေဟုတ်ပါof the living with them.
And those who remain, they repeat the same tragic stories as those who've gone before. Some men can't but ask himself, oh, he has to wonder, why do we live and why do we have to creation of Mother Nature? Is this really how man was made? Is mankind in control? In control of อเลนผิดสิเยอเลไนมูญเนเจผิดสิเยเนเยจินชานาสิมูก้องเงินออกไนสีก้อเยสุเวสิกงปอสิมูก้องเงินญเนเจไน อลินเอ็งตีสิอัตตะศีล้วยหลุช้าดัดดอตะไลสันดูกูเยดีญาปยาสวามวยพวาสิงารุปงตระณะตะญีตระรันดีลูกูผั่นซิงจาโซ
ူသည်ပင်လယ်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေတပြင်လုံးနဲ့တကွာမြေပေါ်မှာတွားတွားတတ်သောတလိမ့်ဆန်တို့ကို၎င်းအုပ်ဆိုးစေငါသည်အလင်းအမြန်လာမည်ငါသည်အကျိုးအပြစ်ကိုဆောင်ခဲ့သည်ဖြစ်၍လူအသီးသီးတို့အားမိမိတို့အကျင့်အတိုင်းဆက်ပေးမည်ငါသည်အလဖဖြစ်၏။ဩမေကလည်းဖြစ်၏။အဦးဆုံးသောသူနောက်ဆုံးသူဖြစ်၏။အစနဲ့အဆုံးလည်းဖြစ်၏။